မင်္ဂလာပါတကယ်ချင်းတို့ရေမြန်မာခနစ်စားဖေးကနေပြီးတော့ကြိုဆိုလိုက်ပါတယ်เนาะမင်္ဂလာညနေခင်းလေးပါဒီနေ့မရတော့ဘာအကြောင်းလေးနဲ့လာပြောမလဲဆိုတော့တကယ်ချင်းတို့အတွက်ပေါ့เนาะတရင်ကောင်းလေးလဲတရင်ကောင်းလေးလဲပြောရမှာပေါ့เนาะဘာဖြစ်လို့လဲဆိုတော့မယ်ပြောမယ့်အကြောင်းလေးကိုเนาะတကယ်ချင်းတို့တိတိချာချာလေးနားထောင်ကြเนาะတိတိချာလေးနားထောင်ကြပါဘာဖြစ်လို့လဲဆိုတော့တကယ်ချင်းတို့လွဲမှားမှာဆိုလို့ပေါ့เนาะဘာဖြစ်လို့ဆိုတော့အခုကဥပမာပေါ့နော်အခုစာအုပ်တက်တန်းကုန်နေတဲ့သူတွေကိုစာအုပ်တက်တန်းကုန်နေတဲ့သူတွေဆိုတာကြတော့အခုတလပိုင်း2021ကနေပြီးတော့3ရက်နေ8လပိုင်းအတွင်းထဲမှာတက်တန်းကုန်နေတဲ့သူတွေကိုအသစ်ပြန်လို့လို့ရပြီလို့ပြောတာပေါ့နော်အသစ်တန်လို့လို့ရနေပြီပေါ့နော်ဒါလေးကိုနားလဲစေချင်တယ်အသစ်ပြန်လို့လို့ရပြီဆိုတာကြတော့ဘာမှမရှိသေးတဲ့လူတွေမပါသေးဘူးနော်ဒါကြောင့်မိုးတငယ်ချင်းတွေနားလဲမှားသွားမှာဆိုလို့ပေါ့နော်ဒါကြောင့်မိုးသေချာလေးနားထောင်ဖို့ပြောစေချင်ပါတယ်ဘာဖြစ်လို့ဆိုတော့အခုဥပမာပေါ့နော်အခုတလပိုင်းဒီ2021ကနေပြီးတော့ပေါ့เนาะ6လပိုင်း3ရက်နေ့အတွင်းမှာပေါ့เนาะဒီအတွင်းမှာတက်တန်းကုန်နေတဲ့သူတွေစာအုပ် MOU စာအုပ်ပဲဖြစ်ဖြစ်နောက်ပြီးတော့ဘာစီချုံဖူပဲဖြစ်ဖြစ်ပေါ့เนาะနောက်ပြီးတော့ check out တည်သွားတဲ့တငယ်ချင်းတွေအကုန်လုံးအခုအသေးလုတ်ပေးနေပြီပေါ့เนาะစရင်တင်နိုင်ပါပြီဒါကတော့သူတို့အချိန်သတ်မှတ်ပေးထားတာကြတော့31ရက်17လပိုင်းအထိပေါ့เนาะ17လပိုင်းကုန်အထိသူတို့အချိန်ပေးထားတယ်ဒါကြောင့်မို့ဒီအခုတွင် torrent ထဲမှာပေါ့เนาะအဲ့ဒီတက်တန်းတုံနေတက်တန်းကုန်နေတဲ့တကယ်ချင်းတွေပေါ့เนาะရှိလို့ရှိရင်တက်တန်းတိုးလို့ရှားပြီလို့ပြောချင်တယ်ဒါကတော့တင်ခေါင်းလေးတစ်ခုတော့ပြောရမှာပေါ့เนาะသူတို့အချိန်ပေးထားတာတော့17လပိုင်းအထိအချိန်ပေးထားတယ်ဒီ torrent ထဲမှာပေါ့เนาะဒီလူတွေစရင်တင်နိုင်ပြီเนาะဒီလူတွေဆိုတာဘယ်သူတွေလဲဆိုတော့တေချာလေးနားဟောင်းเนาะ2017ဒီအခုနှစ်ထဲမှာပေါ့เนาะ2021တလပိုင်းကနေပြီးတော့6လပိုင်း3ရက်နေ့အတွင်းမှာပေါ့နော်ဒီအတွင်းမှာတက်တန်းကုန်သွားတဲ့သူတွေကိုနော်ဒီအုပ်စုတွေကိုအစ်ပြန်လို့လှူရှာနေပြီလို့ပြောချင်ပါတယ်ကျောက်အသေးသွားတဲ့သူတွေတချို့တွေလို့ရှိရပေါ့နော်ကျောက်အသေးသွားလို့အလုံးလုံးအဆင်မပြေတဲ့တငယ်ချင်းတွေရှိတယ်ပေါ့နော်ကျောက်အရင်တော့သူတို့ကျောက်ထုတ်ထားတဲ့သူတွေကိုဒီယောဂချောက်ပဲဖြစ်ဖြစ်တခုခုဘာချောက်ပဲဖြစ်ဖြစ်ပေါ့နော်ကျောက်အသေးပြီးတော့စာအုပ်တက်တန်းသေးသွားတဲ့သူတွေပေါ့နော်လုံးလုံးမရလို့စာအုပ်တက်တန်းကုန်နေတဲ့သူတွေကိုအခုအသေးလုတ်ပေးနေပါပြီကိုနဲ့ကိုယုံကြည်စိတ်ချရတဲ့ရှင်တွေဆက်သွက်ပြီးတော့လုတ်သွားလို့ရှာပါတယ်ပေါ့เนาะအခုချိန်မှာကြာတော့တော်တော်များများတော့ရုံးလေးကိုဆက်သွက်ပြီးလုတ်တာပို့ပြီးတော့အဆင်ပြေမယ်လို့ထင်တာပေါ့เนาะဘာဖြစ်လို့ဆိုတော့ကိုကိုတည်းသွားလို့လည်းအဆင်မပြေဘူးနောက်ပြီးတော့နေကြောလို့လည်းအဆင်မပြေသေးတဲ့အတွဲမျိုးပေါ့เนาะရုံးတွေမှာသွားလို့မယ်ဆိုရင်လည်းမအများတန်းပြောနေတဲ့အတိုင်းလေးပဲတကယ်ချင်းတို့ရေရုံးတွေကိုတိတိကျကျလေးလေးလာပါကိုလုတ်တဲ့ရုံးတွေကကြာတော့ကိုတွေ့စိတ်ချရလားယုံကြည်စိတ်ချစွာမှန်ကန်စွာနဲ့လုတ်ဝင်လာလို့ဟုတ်အဲ့လိုမျိုးပေါ့နော်အခုဟိုဘယ်လိုပြောရမလဲstory ပါ okay အဆင်ပေါ့နော်တငယ်ချင်းတို့အခုဟိုတိသွားတဲ့တငယ်ချင်းတွေပေါ့နော်အခုလက်ရှိပေါ့နော်ခက်ခဲရှိနေတဲ့တငယ်ချင်းတွေကိုရစာအုပ်ကိုတေချာလေးပြန်ကြည့်ပါတက်တန်းကုန်နေတဲ့အချိန်ကဘယ်တော့ကတက်တန်းကုန်နေတဲ့သူတွေလဲဟိုဘယ်တော့ကအိုးအရှင်ကလေးကတက်တန်းကုန်နေတဲ့စာအုပ်တွေကိုတော့မဟုတ်သေးဘူးပေါ့နော်ဒါပေမဲ့ဒီအခုနှစ်အတွင်းမှာပေါ့နော်2021တလပိုင်းကနေပြီးတော့6လပိုင်း3ရက်နေ့မတိုင်ခင်မှာပေါ့နော်တက်တန်းကုန်သွားတဲ့သူတွေကိုအသေးလုတ်ပေးနေရလို့ပြောပါဒီအဲ့ဒါလုတ်ပေးနေတာပေါ့နော်ဒါတွေအကြတော့ဘာတွေရှိမလဲဆိုတော့ MOU ပဲဖြစ်ပါစေနောက်ပြီးတော့ဘာစီချုံဖူနောက်ပြီးတော့ check out တိတ်သွားတဲ့သူတွေလည်းရှာတာပေါ့နော်ဒါကြောင့်မို့ဒီလူတွေရှိလို့ရှိရင်ဒါကတော့မြန်ဆုံးနဲ့စရင်တင်ထားကြပါဘာဖြစ်လို့ဆိုတော့အချိန်ကလည်းရန်နီးကက်နေပြီနောက်အခုဆိုရင်7လပိုင်း2လပိုင်းတက်လာပါတိပေါ့နော်အချိန်ပေးထားရဆိုတော့2လလောက်ရှိသေးတယ်ဆိုပေမဲ့လည်းစရင်တင်ရတာနဲ့ဘာလို့တာနဲ့ဆိုလို့ချင်းအချိန်ကတော့တိတ်ပြီးတော့မများဘူးပေါ့နော်ဒါကြောင့်မို့ဒီလူတွေကိုရှိလို့ရှိရင်မြန်မြန်လေးသာစရင်တင်ထားကြပါလို့ပြောချင်ပါတယ်ရုံးတွေကိုမိုက်ပြောတဲ့အတိုင်းပဲရုံးတွေအားကြတော့စိတ်ချရတဲ့ရုံးတွေဆိုပေမဲ့ယုံစိတ်ရှာတဲ့ယုံတွေဆိုတာယုံအကြီးကြီးမှမဟုတ်ဘူးเนาะယုံသေးသေးမှလည်းမဟုတ်ဘူးတချို့ယုံတွေဆိုရင်လည်းယုံသေးသေးလေးပါပဲဒါပေမဲ့အမှန်ကန်စွာနဲ့လုတ်ပေးနေတာလေးလည်းရှိတာပေါ့เนาะတချို့တွေဆင်လည်းယုံကြီးကြီးမှပဲမက်ကရဆာလုတ်ပေးနေတာဒါကတော့မင်းတိကျတော့မပြောနိုင်ဘူးပေါ့เนาะဘယ်ယုံတွေကကောင်းဆိုတာဘာဖြစ်မှာဆိုယုံတွေကလည်းအများကြီးရှိတယ်အဲ့လိုလုတ်ပေးနေတဲ့လူတွေကလည်းအများကြီးရှိတာပေါ့เนาะတချို့ကိုယ်မြန်မာလူမျိုးတွေအားပဲပေါ့เนาะအမှန်ကန်စွာစေတနာနဲ့လုတ်ပေးနေတဲ့လူတွေလည်းအများကြီးရှိတယ်လို့မျိုးအဲ့လိုမျိုးလိန်ညာနေတဲ့လူတွေလည်းအများကြီးရှိတာပေါ့
เนาะဒါကြောင့်မို့ဒါတွေကတငယ်ချင်းတို့ ਨੇ အာတငယ်ချင်းတို့ရဲ့ဆွဖြတ်ချက်ပေါ်မှာမူတည်သွားပြီပေါ့เนาะတေချာချာလေးလေးလာပြီးတော့တေချာလေးစုံစမ်းပြီးတော့သွားပြီးတော့လှုပ်ဆောင်နိုင်ပါပြီလို့ပြောချင်ပါတယ်ဒါကတော့ပထမဆုံးတည်ငောင်းလေးတစ်ခုပဲပြောရမှာပေါ့เนาะအာနောက်ပြီးတော့ကြဲအော့သေးနေတဲ့တငယ်ချင်းတွေပေါ့เนาะကြဲအော့သေးနေတဲ့တငယ်ချင်းတွေလည်းအခုအဲအဲ့ဒီကြဲအော့ကိုသုံးစရာမလိုပဲねတထေးကိုပြောင်းလို့ရပြီပေါ့เนาะတထေးအစ်တစ်မှာပြန်ပြီးတော့လှုပ်လှုပ်ရနေပြီပေါ့เนาะဥပမာခုကြဲအော့သေးသွားလို့ပေါ့เนาะတထေးတရားကိုပြောင်းလို့မရတဲ့တငယ်ချင်းတွေခက်ခဲဖြစ်နေတဲ့တငယ်ချင်းတွေလည်းအများကြီးရှိတာပေါ့เนาะအခုချိန်မှာကြတော့အလိုတဲ့အသေးနေတဲ့သူတွေလည်းတထေအသက်နဲ့ပြန်ပြီးတော့လှုပ်လှုပ်ရနေပါပြီအာနောက်ပြီးတော့တခုကကြတော့ဘာလဲဆိုတော့နောက်တစ်ခုကကြတော့အခုအာပန်းရောင်ကန်ဆိုင်မဲ့ကြံနေသေးတဲ့တင်ငယ်ချင်းတွေပေါ့နော်အာပေါ်တော်ကြီးဆာဆိုတာလေအ1450ဆောင်ရဲ့ကဲဆောင်ထားတဲ့သူတွေအုပ်စုတွေပေါ့နော်ဒီအုပ်စုကကြတော့ဘာတွေရှိမလဲဆိုတော့တချို့တွေကကြတော့တချို့လူတွေကကြတော့လေဒီပန်းရောင်ကန်ဆိုင်ပြီးသွားတဲ့လူတွေရှိတယ်တချို့လူတွေကကြတော့လေဒီပန်းရောင်ကန်ဆိုင်ဖို့စောင့်နေတဲ့လူတွေရှိတာပေါ့နော်အဲ့ဒီလူတွေလည်းအခုချိန်မှာရှိလို့ရနေပါပြီပေါ့နော်ပန်းရောင်ကသွားရှိလို့ရနေပါပြီဒါပေမဲ့ဟာအရင်တော့မိုင်ပြောထားတဲ့အတိုင်းပဲပန်းရောက်ကမလုတ်ပေးဘဲနဲ့သူတို့ကအာဝတ်ပါမင်းဆိုပြီးတော့စာအုပ်အဖြစ်နဲ့ထုတ်ပေးခြင်းသာဖြစ်ပါတယ်အဲ့ဒီလူတွေလည်းသွားလို့လို့ရနေပါပြီလှုပ်ဆောင်လို့ရနေပါပြီပေါ့နော်သွားလို့လို့ရနေတယ်ဆိုတော့ကိုယ့်ရဲ့နေမြေထဲမှာပေါ့နော်လုတ်ပေးနေတယ်ဆိုလဲကိုယ်ကိုယ်တိုင်သွားလို့လို့ရတယ်တတိယစာရဲ့စာတန်းတွေကိုယူဆောင်သွားပြီးတော့သွားလို့လို့ရတယ်မဟုတ်ရင်ကိုကနေကြောလို့မရသေးဘူးသွားလာလို့အဆင်မပြေဘူးဆိုရင်လည်းမိုင်မြန်တာပြောနေတဲ့အတိုင်းပဲဒီတထေးတွေကိုပေါ့အဲယုံတွေကိုပေါ့နော်ဆက်သွယ်ပြီးတော့သွားလို့လုံရှာနေပြီเนาะဒါကတော့ဒါလေးလဲတည်ငောင်းလေးလိုပဲပြောရမှာပေါ့เนาะဘာဖြစ်လို့ဆိုတော့တော်တော်များများတငယ်ချင်းတွေတော်တော်များများကတော့ကြာကြာပြီပေါ့เนาะဒီစောင့်နေရတာပေါ့เนาะပန်းရောက်ကန်ရှိဖို့ပဲစောင့်နေရတာကြာနေပြီဖြစ်ပါတယ်အခုချိန်မှာကြာတော့ဟိုဘာသွေးစစ်တာတို့ကိုဗစ်စစ်တာတို့ကကြာတော့ရတယ်ဘာမှမရှိလဲအဲ့လိုမစစ်သေးလဲရတယ်เนาะတက်တန်တိုးထားလို့ရတယ်ဗီဇာတက်တန်တိုးတာတို့ပေါ့เนาะအာတချို့လူဆိုအခု6လပိုင်းမှာကုန်မဲ့သူတွေတော်တော်များများရှိကြတာပေါ့เนาะအဲ့ဒီလူတွေဗီဇာတက်တန်တိုးထားလို့ရနေပြီပေါ့เนาะဗီဇာတက်တန်တိုးထားကြပါသူတို့ဟိုသွေးစစ်သွေးအင်းစစ်ဆရာမလို့ပါဘူးဗီဇာတက်တန်အရင်တိုးထားလို့ရတယ်เนาะဘာဖြစ်လို့ဆိုတော့သူတို့ကတချို့နေရာတွေမှာဆိုရင်အဲ့ဒီဈေးရုံတွေမှာကိုကိုကျမရေးစစ်ဆေးတာတို့ပေါ့နော်အဲ့လိုမျိုးလုတ်ပေးတာမရှိသေးဘူးပေါ့နော်တချို့တော်တော်များများကလည်းဒီကျမရေးစစ်ဆေးဖို့ရအောင်မစစ်ဆေးရသေးဘူးပေါ့နော်ဒါကြောင့်မို့အာတငယ်ချင်းတွေပေါ့နော်ကိုယ့်ရဲ့အုပ်စုကဘယ်အရာလေးတွေလိုအပ်နေရလဲပေါ့နော်လိုအပ်နေတာတွေကိုလုတ်ဆောင်လို့ရနေပါပြီလို့အာနောက်ပြီးတော့တချို့တွေက CI စာအုပ်နဲ့ပတ်သက်ပြီးပေါ့နော် CI စာအုပ်နဲ့ CI သမားတွေကကြာတော့အခုကလုံးလုံးရပြီလားလို့မေးလို့ရှိရင် CI သမားတွေကကြာတော့ခဏလေးစောင့်ပေးကြပါလို့ပြောချင်ပါတယ်ဗျဖြစ်စော CI ရုံးတွေကအခုချိန်မှာတော့မဖွင့်သေးဘူးပေါ့နော်သူတို့မဖွင့်ပေးသေးပါဘူးဒါပေမဲ့ဘယ်ချိန်မှာသူတို့ဖွင့်မလဲဆိုတာပေါ့နော်စောင့်ကြည့်ရမှာဖြစ်ပါတယ်အဲအဲ့ဒီအဲသူတို့ဖွင့်တဲ့အချိန်ပေါ့တော့တည်တာနဲ့အမိုင်လာရောက်ပြီးတော့ပြပြပေးမယ်နော်တကယ်ချင်းတို့ရေဘာဖြစ်လို့ဆိုတော့အခုချိန်မှာကြာတော့သူတို့ဖွင့်မဖွင့်ပေးသေးဘူးပေါ့နော်အာဒါပေမဲ့ဘာမှစိတ်မပူပါနဲ့လို့ပြောချင်ပါတယ် CI ကိုင်ဆောင်ထားတဲ့တငယ်ချင်းတွေလည်းဘာမှစိတ်မပူပါနဲ့အခုဗီဇာတော်လို့လည်းမရဘူးစာအုပ်တက်တန်းကုန်နေတယ်ဘာဆိုလဲဘာမှမဖြစ်ပါဘူးဒီလိုပဲခေတ္တခဏလေးစောင့်ပေးကြပါသွားတော်လို့မရဘူးဆိုရင်လည်းစောင့်ပေးကြပါတော့အာအဲ့ဒါဆိုရင် CI စာအုပ်ကိုင်ဆောင်ထားတဲ့တငယ်ချင်းတွေလည်းစိတ်ပူစရာမရှိတော့ဘူးပေါ့နော်โอเคနောက်ပြီးတော့အာနောက်ဆုံးတည်င်းလေးရတည်င်းကောင်းလေးရကြတော့ဘာလေးလဲဆိုတော့အခုတော်တော်များများကြတော့တငယ်ချင်းတို့ပေါ့နော်တော်တော်များများကြတော့ဘန်ကတ်တွေမရှိတဲ့တငယ်ချင်းတွေရှိတာပေါ့နော်တချို့တွေကကြတော့လဲဘန်ကတ်တွေရှိတယ်အာဘန်တွေမှာဖွင့်ထားတာတို့ရှိတာပေါ့နော်အဲ့အလေးတွေတော့ရှိတာပေါ့ဒါပေမဲ့ဘန်ကတ်မရှိဘူးဘန်အဲ့လိုမျိုးပစ္စံလွှဲရတဲ့အချိန်ကြလို့ရှိရင်ခက်ခဲရောက်နေတဲ့တငယ်ချင်းတွေတဲ့အခုဆိုရင်တည်င်းကောင်းလေးတစ်ခုလို့လဲပြောရမှာပေါ့နော်အဲ့ဒီလူတွေအတွက်ဘန်ကတ်မရှိတဲ့တငယ်ချင်းတွေပစ္စံလွှဲရင်ခက်ခဲရှိနေတဲ့တငယ်ချင်းတွေအတွက်အခုလွယ်လွယ်လေးနဲ့ပတ်စံလွယ်လို့ရပြီပေါ့နော်အဲ့ဒါကြတော့မြန်မာပြည်တော့မဟုတ်ပါဘူးပေါ့နော်ဥပမာဒီထိုင်းနိုင်ငံမှာရှိတယ်တယောက်နဲ့အာဥပမာထိုင်းနိုင်ငံမှာရှိတဲ့တငယ်ချင်းတယောက်စီရောမဟုတ်ရင်အာထိုင်းနိုင်ငံမှာအတွင်းမှာပေါ့နော်အမေကိုပဲဖြစ်ဖြစ်ဘသူ့ကိုပဲဖြစ်ပတ်စံလွယ်ချင်တယ်ဆိုလို့ရှိရင် saving မှာသွားပြီးတော့လွယ်လို့ရနေပြီနော်အဲ့ဒါကြတော့ဘာရရှိရမလဲဆိုတော့ကိုယ့်ရဲ့အာစာအုပ်ပေါ့နော်ပတ်စပုတ်စာအုပ်ရှိရမယ်နောက်ပြီးတော့ဟိုဘက်ကယူမယ်အဲပတ်စပုတ်စာအုပ်ရှိရမှာပေါ့နော်ဒါတွေကိုလွှဲချင်တယ်ဆိုလို့ရှိရင် saving ဘယ်နေရာမှာဆိုသွားရောက်ပြီးတော့မေးမြန်းနိုင်တယ်နော်အာဥပမာပေါ့
လွှဲချင်တယ်ဆိုလို့ရှိရင်ပေါ့ဗန်ကန်မရှိဘူးဆိုလို့ရှိရင်ပေါ့နော်ဒီစာအုပ်နဲ့ဥပမာပေါ့ဥပမာဒီဘက်ကဆေးဝင်းမှာပေါ့နော်ကိုကအာနောက်တရားကိုပိစံလွှဲချင်တယ်အဲ့ဒါဘသူဘဝလဲသူ့ရဲ့နောင်မီကဘာလဲဒီဆေးဝင်းမှာကိုရဲ့စာအုပ်နဲ့သွားပြီးတော့ကိုကဘသူစီကိုလွှဲချင်တာလဲအဲ့လိုမျိုးပေါ့နော်အဲ့လိုလေးနဲ့လွှဲလို့ရနေပြီနော်ဒါကတော့ဒါပေမဲ့ကိုလွှဲချင်တယ်ဆိုလို့ရှိရင်သေချာလေးဝင်ပြီးတော့မေးစုံစမ်းလို့ရတာပေါ့နော်ကိုနေတဲ့နေဆက်ရဆေးဝင်းလေးမှာမေးပြီးတော့အဲ့လိုမျိုးပိစံလွှဲလို့အခုဆင်ပြေနေပြီလားလွှဲလို့ရနေပြီလားဆိုပြီးတော့မေးလို့ရတယ်နော်ဒါကတော့တငယ်ချင်းတွေဘာကောင်းမရှိတဲ့တငယ်ချင်းတွေတွေပေါ့နော်တချို့တွေဆိုလေဘာကောင်းမရှိဘူးဆိုလို့ရှိရင်ပိစံလွှဲရတာခက်ခဲတွေကြုံနေရတာပေါ့နော်တချို့တွေကဆိုလဲဘာကောက်ဖွေးလို့မရအောင်ဘာဖြစ်လို့ဆိုတော့ကိုမှာစာအုပ်တွေမပြည့်စုံလို့ဘာကောက်ဖွေးလို့လည်းအဆင်မပြေဘူးဖြစ်နေတဲ့တငယ်ချင်းတွေလည်းရှိတာပေါ့နော်ဒါကြောင့်မို့မှာဘာကောက်ဖွေးလို့အဆင်မပြေတဲ့တငယ်ချင်းတွေဘာကောက်မရှိဘူးဆိုလို့ရှိရင်ဒီလိုနီလန်းလေးကိုသုံးလို့ရတယ်เนาะဒါလေးကတော့တငယ်ချင်းတို့တဲ့အဆင်ပြေအောင်အတွက်မိုင်လာရောက်ပြီးတော့တင်းကောင်းလေးပြပြပေးခြင်းဖြစ်ပါတယ်โอเคအဲ့ဒါဆိုရင်ဒီနေ့တော့တင်းကောင်းလေးတွေတော့တငယ်ချင်းတို့တည်သွားကြပြီအဲ့ဒါဆိုလို့ရှိရင်အခုချိန်မှာကြည့်လို့မအားသေးဘူးဆိုရင်လည်းမရဲ့ဗီဒီယိုပလေးကိုแชร์ထားပေးကြပေါ့เนาะแชร์ပြီးတော့နောက်ပြန်ပြီးတော့လာကြည့်လို့ရတယ်ဘာဖြစ်လို့ဆိုတော့ဒီအခုပြောထားတဲ့တင်းလေးတွေကလည်းပေါ့เนาะအာတကယ်တကယ်တကယ်အရေးကြီးတဲ့သတင်းလေးတွေပေါ့နော်အခုအာလိုအပ်နေတဲ့သတင်းလေးတွေဖြစ်ပါတယ်အာကြည့်နေတဲ့တငယ်ချင်းတွေလည်း share လေးတစ်ခုနဲ့မသိသေးတဲ့တငယ်ချင်းလေးသိသားအောင် share ထားပေးကြပါလို့ပြောချင်ပါတယ်နော်တငယ်ချင်းတို့ရေဟုတ်အာအဲ့လိုမျိုးပေါ့နော်အကြောင်းအခုမင်းကတော့လိမ့်လွှဲနေတယ်ဆိုတော့ဒီအပေါ်က common လေးတွေကိုပေါ့နော်ဖက်ပေးဖို့အချိန်မရှိဘူးဆိုတော့အသေးစိတ်လေးကိုသိချင်တယ်နားမလည်ဘူးဆိုလို့ရှိရင်ချက်ပေါက်ကနေပြီးတော့လာရောက်မေးမြန်းနိုင်ရယ်နော်ချက်ပေါက်ကနေပြီးတော့အာသိချင်တဲ့အရာလေးတွေပေါ့နော်လာရောက်ပြီးတော့မေးမြန်းနိုင်ပါတယ်နော်တငယ်ချင်းတို့ရေ okay အဲ့ဆိုရင်တော့ကြည့်ရှုနေကြတဲ့တငယ်ချင်းတွေအားလုံးလည်းကျေးဇူးတင်ပါတယ်နောက်ပါတဲ့ဒင်းလေးလေးရှိလဲဆိုတာလေးကိုမင်္ဂလာရောက်ပြီးတော့ပြပြပေးမယ်နော်ဒီနေ့တော့အားလုံးမင်္ဂလာပါလို့နှုတ်ဆက်ပါတယ်မဲကိုခွပြုပါအောင်လို့အားလုံးပဲမင်္ဂလာပါလို့နှုတ်ဆက်ပါတယ်အားလုံးပဲမင်္ဂလာပါ